မင်္ဂလာပါခင်ဗျာ BBC နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတင်ဆက်ပေးနေပါပြီကျွန်တော်မောင်စီယာပါဖက်စီခံရတဲ့ register စင်းတော်နှစ်ယောက်ကိုနိုင်ငံတော်လိုဘချက်အုပ်ပြေချိုးဖောက်မှုဖြစ်မှုနဲ့ရုံးတင်တရားဆွဲလိုက်ပါတယ်သတင်းတော်နှစ်ယောက်အတွက်အမကန်တင်ထားတယ်လို့သူတို့ဘက်ကကိုလီဆော်ပေးနေတဲ့ရှင်းနေကပြောပါတယ်တောင်နဲ့မြောက်ကိုရီးယားနဲ့နိုင်ငံကြာစီးနဲ့ပတ်သက်လို့ဆွေးနွေးကြဖို့ရှိပါတယ်တစ်ဖက်မှာလည်းတောင်ကိုရီးယားသမ္မတကဒီလိုဆွေးနွေးပွဲတွေဖြစ်လာစေမှအမေရိကန်သမ္မတရဲ့အခန့်ကဏ္ဍကိုချီးကျူးပြောဆိုခဲ့ပါတယ် BMW နဲ့ Apple ဝန်ထမ်းအောင်တွေပူးပေါင်းပုံစံထုတ်ထားတဲ့ Naga Smart Car အကြောင်းကိုလည်းရှုစားဖို့ရှိပါတယ်ခင်ဗျာ။ Phasi ခံထားတဲ့ Righteous သတင်းတောက်နှစ်ယောက်ကိုအစိုးရလျှို့ဝှက်ချက်အဥပဒေချိုးဖောက်မှုနဲ့ရုံးတင်တရားစွဲဆိုလိုက်ပါတယ်။အေးစင်မြို့နယ်ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာဒီနေ့မနက်ပိုင်းကသတင်းတောက်ကိုပါလုံးခေါ်ကိုသက်ဦးမောင်နဲ့ကိုကျော်စိုးဦးခေါ်ကိုမိုးအောင်တို့နှစ်ဦးကိုအစိုးရရှင်းတွေကတရားဝင်ဆွဲချက်တင်တဲ့အရာကိုရုံးတော်ကလက်ခံခဲ့ပါတယ်။သတင်းတောက်တွေအတွက်သူတို့ရှင်းတွေဘက်ကလည်းအမခံရှောက်ခဲ့ပါတယ်။ဒီကြောင့်ကိုကိုယ်တိုင်သတင်းယူခဲ့တဲ့ BBC သတင်းတော်ကိုလပြေကိုကပြောပြမှာပါဖန်ခံထားရတဲ့ writer သတင်းတော်နှစ်ဦးကိုရုံထုတ်မှာဖြစ်ဖို့ဝန်ကြုံရေးတွေအထူးချထားတဲ့အပြင်ကိုဝါသုံးနဲ့ကိုကျော်စိုးတို့ရဲ့မိသားစုဝင်တွေနဲ့သတင်းတော်တွေလည်းစောင့်နေကြပါတယ်မိတ်ဆွေသတင်းတော်တွေကဟန်းနှုတ်ဆက်ကြချိန်မှာလက်ထိတ်ခတ်ခံထားရတဲ့သတင်းတော်ကိုဝါသုံးနဲ့ကိုကျော်စိုးတို့နှစ်ဦးကိုကြမ်းကြမ်းမာမာတည်တည်ငြိမ်ငြိမ်ပုံစံမြင်တွေ့ရပါတယ်မြောက်ပန်းခရိုင်တရားရုံးမှာအခုရုံထုတ်တာကခရိုင်စစ်အနေနဲ့ပထမဆုံးအကြိမ်ဖြစ်ပါတယ်2019ဒီဇင်ဘာ12ရက်နေ့ကမောင်တော်မြို့မှာရဲစခန်းရဲ့စာရွက်မိတ်တွေကိုရဲနှစ်ဦးကသတင်းတော်တွေကိုမြန်ကုန်မင်္ဂလာတော်ကစားတောက်ဆိုင်တစ်ခုမှာချိန်းဆိုပေးခဲ့ပြီးသူတို့ဟာဖမ်းခံခဲ့ရတာပါအစိုးရဘက်ကထုတ်ပြန်ကြမှာတော့သတင်းတော်တွေဟာပြည်ပသတင်းဌာနတွေကိုပို့ဖို့ရည်ရွယ်ချက်နဲ့တရားမဝင်သတင်းရယူခဲ့သူအရေးယူတာလို့ဖော်ပြခဲ့ပါတယ်ဒီနေ့ရုံထုံးလာတဲ့အခါကိုဝါသုံးကတော့သူတို့ကိုဖမ်းဆီးတရားစွဲတဲ့အပေါ်တုံ့ပြန်ခဲ့ပါတယ်ခရင်လေကိုမမှန်ကန်ကန်ရေးသားဖို့ထုတ်ဖို့ကိမရနိုင်အောင်မလို့အခုလိုမျိုးကျွန်တော်တို့မမှန်ကန်တဲ့နီလန်တုံးပြီးတော့ဖန်စီရေးယူတာဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်ရခိုင်ဒေသခံသတင်းနောက်ဖြစ်တဲ့ကိုကျော်စိုးဦးကလည်းတရားဝန်အထွတ်မှသတင်းနောက်တွေကိုအမှားစကားပါခဲ့ပါတယ်ဒီလိုကဒီလိုကပြောပေးပါကျွန်တော်တို့စစ်သားမတိုင်ကိုကောက်ခွေပေးပါတို့ကျွန်တော်တို့အမှန်တရားတော့ပေါ်တို့ကျွန်တော်တို့ဒီတော်နေထားကျွန်တော်ရောက်သွားတာကျွန်တော်တို့နောက်ခွေမှာအမှန်တရားတော့အများကြီးရှိတယ်ဟောင်လေးလက်ထောင်ကားလို့ရှိနေအရင်ရုံထုတ်တွေမှာမလာရောက်နိုင်တဲ့ကိုကျော်စိုးဦးဇနီးပါဝင်သူမိခင်နဲ့မိသားစုဝင်တွေကရခိုင်ပြည်နယ်ကနေလာရောက်ခဲ့ကြတာပါလက်ထိတ်နဲ့မြင်ရလိမ့်မယ်လို့တခါမှမျှော်မင့်မထားခဲ့ဘူးကိုသူတို့ကပြောပါတယ်တမီးယောက်ျားတော့အမြန်ဆုံးလက်မြောက်စီရှင်တယ်တမီးယောက်ျားမဟုတ်တာမဟုတ်ဘူးသူအမြဲဆုံးတရှိနေခလေးဆိုရင်ညအဲ့ရဝင်လိုက်ဖဲရောအရင်ဖဲအိတ်တကောင်းနဲနဲပြီးတော့ဖဲရောမြဲလက်ရှိကိုတဲ့အခုသတင်းတော့တွေကိုဆွဲထားတဲ့ဆိုရနှုတ်ဝတ်အဥပဒေကကြီးလေးတဘုံအပြစ်ရှိရင်အမြင့်ဆုံးထောင်နဲ့၁၄နှစ်ထိကျနိုင်ပါတယ်ဟိုသတင်းချပွေလို့လှုပ်စူးစောင်းနေတဲ့သတင်းသမားတွေကိုဟလာဒီလိုပုံမှန်အမျိုးတွေကြီးလေးတဲ့ထောင်နဲ့ချနိုင်တဲ့ပုံမှန်တွေနဲ့ဆွဲတာကဒီလွတ်လပ်စွာထုတ်ဖော်ခွင့်တော့လည်းမကောင်းဘူးနိုင်ငံတော်ဆိုအီးရတော့လည်းဒါကိုကြီးချက်စင်းစေတကယ်တော့ writer သတင်းတော်နှစ်ယောက်ဟာရခိုင်ရေးနဲ့ပတ်သက်ပြီးဗာသတင်းတွေရထားတဲ့ဆိုတာအတိအကျမသိရသေးပါဘူး writer သတင်းဌာနဘက်ကတော့သူတို့ဟာရဲကပေးတဲ့သတင်းနဲ့ပတ်သက်ပြီးရေးသားဖော်ပြတာမလုပ်ရသေးဘူးလို့ဆိုပါတယ်ဒီနေ့ရုံးထုတ်ပြီးတရားဝင်အပြင်ဘက်မှာသူတို့နှစ်ယောက်ကိုအမြန်ဆုံးလှုပ်ပေးဖို့သတင်းတော်တွေကအနံ့ရောင်ဝစ်စုံဝစ်ပြီးဆန္ဒထုတ်ပေါ်ခဲ့ကြပါတယ်ဒီအမှုပေါ်ပြည်တွင်းသတင်းမီဒီယာလောကကသာမကပဲနိုင်ငံတကာဘက်ကပဲဝေဖန်မှုတွေပုံများလာနေတာပဲတွေ့ရပါတယ်ခင်ဗျာကျွန်တော်ငါပြေကိုပါရန်ကုန်ကနေသတင်းပေးပို့နေတာဖြစ်ပါတယ်ခရိုချာနိုင်ငံကသတင်းကိုဆက်ရှုစားပါခင်ဗျာပြီးခဲ့တဲ့ဒီဇင်ဘာလအတွင်းကဆီးရီးယားနောက်ပြောက်ပိုင်းအစ်လစ်ပြည်နယ်ရဲ့အစိုးရကနေထိုးစစ်ကြီးတွေစခဲ့တဲ့နောက်မှာလူပေါင်း2,000လောက်ပြေးခဲ့ကြတယ်လို့ကုလသမဂ္ဂရာချီကျောက်ကပြောပါတယ်အဲ့ဒီပြည်နယ်ဟာသဘုံတွေထိန်းချုပ်ထားတဲ့နောက်ဆုံးကြံနေတဲ့ပြည်နယ်လည်းဖြစ်ပါတယ်ဆိုပိုင်းကတော့တူရကီနိုင်ငံရဲ့ဝန်ကြီးကရုရှားနဲ့အီရန်ကိုအစ်လစ်မှာအစိုးရတပ်ကထိုးစစ်ကြီးတွေထပ်မဆောင်ဘူးစူးစမ်းပေးဖို့ပြောခဲ့ပါတယ်အမေရိကန်ပြည်သူကယ်လီဖိုးနီးယားပြည်နယ်တောင်ပိုင်း Los Angeles မြို့နီးကဆန်တာဘာဘရာနားမှာမြေပြိုကျမှုတွေဖြစ်ခဲ့တဲ့အတွက်ကယ်ဆယ်ရေးသမားတွေကလိုက်လံရှာဖွေနေကြပါတယ်။မိုးကြီးပြီးတော့မြေပြိုကျမှုကြောင့်လူပေါင်း73ဦးသေဆုံးခဲ့ရပါတယ်။မွန်ဆီကိုမြို့နေလူပေါင်း300လောက်ဟာလဲလမ်းပန်းဆက်သွယ်မှုတွေပြတ်တောက်နေလို့ကိုယ်နေအိမ်ထဲမှာပဲပြိမိနေကြပါတယ်။ပျောက်ဆုံးနေတဲ့မလေးရှားလေကြောင်းရဲ့ MH370 လေယာဉ်ကိုရှာဖွေဖို့မလေးရှားဆိုတဲ့အမေရိကန်ကုမ္ပဏီတစ်ခုကိုစာချုပ်ချုပ်ဆိုလိုက်ပါတယ်။American Ocean Infinity အဖွဲ့ကိုလေယာဉ်ရှာတွေ့ပါတာအခကြေးငွေပေးရမှာလည်းဖြစ်ပါတယ်။လွန်ခဲ့တဲ့၄နှစ်နေပါကကွာလာလမ်ပူကနေဘေကျင်းကိုပြန်တန်းလာခဲ့တဲ့မလေးရှားခီးသည်တွေလေယာဉ်ဟာခီးသည်229ဦး၊လေယာဉ်မှူးတန်း12ဦးနဲ့တူပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။
ဂျပန်အကသရေဘူးကသူအကသထဲမှာတလနေခဲ့တာအရက်6စင်တီမီတာရှည်လာတယ်ဆိုပြီးတော့ပြောခဲ့တဲ့အပေါ်မှာတောင်းပန်လိုက်ပါတယ်နိုရီရှိကဲကနာကြီးကပြီးခဲ့တဲ့ဒီဇင်ဘာလအကသထဲသွားခဲ့တဲ့နောက်မှာ2စင်တီမီတာပဲပိုရှည်လာတယ်လို့ဝန်ခံခဲ့ပါတယ်ဒါဟာဆွဲအားပေးတဲ့နေရာမှာလူတွေရဲ့ရိုးတွေဆန့်ထွက်လာတတ်တယ်လို့သူအကသရေဘူးတိုင်းကြုံရတတ်တာမျိုးလည်းဖြစ်ပါတယ်တောင်ကိုရီးယားနဲ့မြောက်ကိုရီးယားတို့အကြားနှစ်နှစ်အတွင်းပထမဆုံးချိန်တွေ့ဆုံဆွေးနွေးခဲ့ကြပြီးမှနယ်စပ်တစ်လျှောက်တင်းမာမှုတွေကိုရှော့ချနိုင်ဖို့ရည်ရွယ်ပြီးစစ်ရေးဆိုင်ရာဆွေးနွေးမှုတွေကိုဆက်လုပ်သွားဖို့သဘောတူခဲ့ကြပါတယ်။တောင်ကိုရီးယားသမ္မတမွန်ဂျေအင်းကလည်းကိုရီးယားကျွန်းဆွယ်အတွင်းနျူကလ িয়ার ကင်းရှင်းမှသာကာလရှည်ကြတဲ့ငြိမ်းချမ်းမှုကိုရနိုင်မယ်လို့ပြောပါတယ်။နောက်ပြီးဒီလိုဆွေးနွေးမှုတွေဖြစ်လာစေခဲ့တဲ့အထက်မှာအမေရိကန်သမ္မတထရမ့်ရဲ့အခန်းကဏ္ဍကိုလည်းချီချူးပြောဆိုခဲ့ပါတယ်။ကိုဘိုးကပြောပြပါကျောင်းနဲ့မြောက်ကိုရီးယားနှစ်နိုင်ငံကြားဆက်ဆံရေးကိုပြန်လည်တည်ဆောက်နိုင်ခဲ့ပါပြီ။တောင်ကိုရီးယားကအင်ရှင်ဖြစ်လက်ခံကျင်းပမဲ့ဆာဝတီအိုလံပစ်ပြိုင်ပွဲကိုမြောက်ကိုရီးယားကသူတို့အားကစားအဖွဲ့ကိုဆဲလွတ်မှာပါ။နောက်ပြီးနှစ်နိုင်ငံကြားစစ်ရေးအရေးပေါ်ဆက်သွယ်ရေးဖုန်းလိုင်းတွေလည်းပြန်ဖွင့်ထားပါတယ်။ဒါပေမဲ့မြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့မစ်ဆိုင်းစစ်လက်နက်ဒုံးကျည်ကိစ္စတွေနဲ့ပတ်သက်လို့တော့ဘာမှရည်ရည်ရွယ်ရွယ်မပြောကြသေးပါဘူး။နျူကလ িয়ার ရေးဖြစ်ရှင်းဖို့ဟာငင်းကြဖို့အတွက်တခုတည်းသောလမ်းကြောင်းဖြစ်တယ်လို့တောင်ကိုရီးယားသမ္မတမွန်ဂျေအင်းကပြောပါတယ်။ကိုရီးယားကျွမ်းဝင်ပေါ်မှာနျူကလ িয়ার စစ်လက်နဲ့ဖျက်သိမ်းမှုကိစ္စဟာလုတ်ကိုလုံရမယ့်ကိစ္စပါ။ဒါဟာအပြည့်ဝငင်းကြရင်ရဖို့တခုတည်းသောလမ်းကြောင်းလည်းဖြစ်ပါတယ်။ဒါပေမဲ့လူတိုင်းကတော့ဆွေးနွေးပွဲတွေကိုယုံကြည်တာတော့မဟုတ်ပါဘူး။ကုလသမဂ္ဂကမြောက်ကိုရီးယားဆိုးရွားကိုအရေးယူပိတ်ဆို့မှုတွေထပ်လုပ်ဖို့ချမှတ်ထားတဲ့အတွက်မြောက်ကိုရီးယားခေါင်းဆောင်ဟာအခုလိုတောင်ကိုရီးယားနဲ့ရုပ်တရက်တွေ့ဆုံဆွေးနွေးတာဖြစ်တယ်။နောက်ပြီးတောင်ကိုရီးယားနဲ့သူ့ရဲ့မဟာမိတ်တွေကြားမှာဝင်ပြီးသက်ရှူတာဖြစ်တယ်လို့တချို့ကရှုမြင်ပါတယ်။ဒါနဲ့ပတ်သက်လို့တောင်ကိုရီးယားသမ္မတကတော့အမ်ဘိုရဲ့ခေါင်းဆောင်ဟာဟန်ကွန်မီကူကလုံချုံရေးနဲ့ကာကွယ်ရေးပိုင်းမှာတော့အမေရိကန်ဟာတောင်ကိုရီးယားတို့ရဲ့အနီးစပ်ဆုံးမဟာမိတ်ပါ။မြောက်ကိုရီးယားတို့ရဲ့ချိမ့်ချမှုအန္တရာယ်ကကြီးတယ်ဆိုတာကိုလည်းပဲကျွန်တော်တို့မြင်ထားပါတယ်။သူတို့ရဲ့နျူကလ িয়ার အခြေစဉ်တွေနဲ့ပတ်သက်လို့တုံ့ပြန်သွားဖို့အမေရိကန်ပြည်ထောင်စုနဲ့ကျွန်တော်တို့နီးနီးကပ်ကပ်ဆောင်ရွက်နေပါတယ်။မစ္စတာမွန်ကတော့အခုလိုဆွေးနွေးပွဲတွေထားမြောက်ဖို့တွန်းအားပေးခဲ့တဲ့အမေရိကန်သမ္မတကိုချီးကျူးလိုက်ပါတယ်။남북대화성사에대한트럼프대통령ကိုရီးယားနိုင်ငံညာတွဲဆုံဆွေးနွေးပွဲလုပ်နိုင်ဖို့ဆောင်ရွက်ပေးခဲ့တဲ့သမ္မတထရမ့်ကိုကျေးဇူးတင်ပါတယ်။2018ခုနှစ်ဟာကိုရီးယားနိုင်ငံကြားဆက်ဆံရေးကိုအပြောင်းလဲဖြစ်စေရမယ်လို့မွန်ဂျေအင်းကကြေညာခဲ့ပါတယ်။ပျုံချန်းအိုလံပစ်ပြိုင်ပွဲဟာလည်းစစ်ကိုထိတ်လန့်ဆိုးရိမ်နေကြတဲ့ပြည်သူတွေအတွက်ဘဝတစ်ခုဖန်တီးပေးနိုင်ဖို့ပထမခြေလှမ်းဖြစ်လာနိုင်ဖို့လည်းသူကမျှော်လင့်နေပါတယ်။ဒီနှစ်စောပိုင်းမှာအမေရိကန်နဲ့မြောက်ကိုရီးယားတို့သူတို့ရဲ့နျူကလ িয়ার ဆက်လက်နက်တွေအရင်နဲ့ပတ်သက်ပြီးတရားရည်တရားကိုအပြန်အလှန်ပို့တာတယ်လို့ချင်းချောက်ပြောဆိုခဲ့ကြပေမဲ့လည်းတောင်ကိုရီးယားဘက်ကတော့ဒါတွေကိုမပြောတော့ပါဘူး။ကျွန်တော်ကပို့ဖို့ပါတရုတ်ကသူ့နိုင်ငံထဲကိုစွန့်ပစ်ပစ္စည်းတင်သွင်းမှုတွေကိုကန့်သတ်လိုက်တဲ့အတွက် UK လိုတိုင်းပြည်တွေက plastic စွန့်ပစ်ပစ္စည်းတွေတရုတ်ကိုတင်ပို့လို့ရနိုင်တော့မှာမဟုတ်ပါဘူး။အခုအဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲဆိုတာလဲ UK ရဲ့စွန့်ပစ်ပစ္စည်းပြန်လည်အသုံးပြုရေးပေါ်မှာဖိအားတွေကတိုးလာပြန်ပါတယ်။ကိုထဲအောင်ကပြောပြမှာပါ။စွန့်ပစ်ပစ္စည်းတွေကိုပြန်လည်အသုံးပြုဖို့အတွက်လှုပ်ထားတဲ့လန်ဒန်မြို့အရှိတောင်ပိုင်းကလုပ်ငန်းကြီးတစ်ခုပါ။ဒီတန်ဖိုးတွေကိုတန်လိုက်တဲ့သုံးပြီးခွဲထုတ်ကပြန်လည်တန့်စင်ပြီးစားတောက်ကုန်ထုတ်တဲ့သူတွေကိုရောင်းပါတယ်ခပြင်းပြင်းလှုပ်နေတဲ့ဒီဆက်ကစကူတွေဂတ်ထုပြားတွေနဲ့ပလတ်စတစ်ဘူးတွေကိုတက်တက်စီခွဲပြပါတယ်ဒီဆက်တွေကပလတ်စတစ်တွေကိုကောက်ယူပါတယ်အိတ်တွေကတော့ယူရတာပိုးခက်ပါတယ်ပြီးတော့ဓာရီအားလုံးကိုခွဲပြီးစုပြင်တော့ရောင်းနိုင်ပါပြီအခုချိန်ထိတော့အကြီးမားဆုံးဈေးကွက်ကတရုတ်ဖြစ်ပါတယ်ဒါပေမဲ့ဒီလိုစွန့်ပစ်ပစ္စည်းအားလုံးကိုလက်မခံတော့ဘူးလို့တရုတ်ဘက်ကပြောပါတယ်ဒီဆုံးဖြတ်ချက်ဟာစွန့်ပစ်ပစ္စည်းရောင်းတဲ့လုပ်ငန်းတွေကိုရိုက်ခတ်မှုရှိခဲ့ပါတယ်။တရုတ်နိုင်ငံကိုပို့မဲ့စွန့်ပစ်ပစ္စည်းဒုတ်တွေဟောင်ကောင်မှာအခုစုပုံနေပါပြီ။မရောင်းနိုင်တော့တဲ့ plastic စွန့်ပစ်ပစ္စည်းတွေတောင်ပုံရာပုံလဲပြည်ထိန်မှာအခုရှိနေပါတယ်။ I think it's a game changer for the UK. ဒီနေ့တဟာပြောင်းလဲတစ်ခုလာတာလို့မြင်တယ်။ကျွန်တော်ထင်ပြီးခဲ့တဲ့ဆယ်သုနှစ်ခုအတွင်းမှာဒီကစွန့်ပစ်ပစ္စည်းထုတ်ကုန်အလုံးကိုပြည်စည်းကွက်တွေကိုတင်ဖို့အတွက်လှုပ်ကြပါတယ်။ပြည်တွင်းကထွက်တဲ့ဆာရွက်နဲ့ပလတ်စတစ်စွန့်ပစ်ပစ္စည်းတွေရဲ့တဝက်လက်ကိုတရုတ်ကယူလိရှိပါတယ်အခုတော့ဒီပစ္စည်းတွေကိုအိန္ဒိယနဲ့တခြားနိုင်ငံတို့ကိုရောင်းချရတော့မှာပါဒါပေမဲ့လို့သူတို့ဝယ်ယူမဲ့အတိုင်းအတာကလည်းအကန့်အသတ်တော့ရှိပါတယ်နောက်နီလန်တစ်ခုကတော့ UK နိုင်ငံအတွင်းမှာပဲဒီပလတ်စတစ်တွေကိုမီးရှို့ပစ်ဖို့ပါမီးရှို့ဖြက်စီးရာကနေလျှက်စစ်ထုတ်လို့ရတော့ဒ
ဒါဟာလည်းအားလုံးစွန့်ပစ်ရတယ်လို့တော့မခေါ်နိုင်ပါဘူး။ဒါပေမဲ့လို့တဘောပတ်ဝန်းကျင်အတွက်အကောင်းဆုံးဖြစ်ရှင်ဤကတော့နိုဘူးလိုမျိုးပစ္စည်းအသစ်တွေထုတ်လုပ်ဖို့အတွက်ပလတ်စတစ်ဆီတွေပြန်လုတ်တာပါ We've made incredible progress ဒီနိုင်ငံမှာစွန့်ပစ်ပစ္စည်းပြန်အသုံးပြုရေးကိုအတော်လေးတိုးတက်ဖြစ်ထွန်းအောင်ကျမတို့လုပ်နိုင်ခဲ့ပါတယ်ရေသွင်းညံ့တဲ့ပစ္စည်းတွေတရုတ်ကမတင်သွင်းမှုပိတ်ပင်လိုက်တာဟာဒီနိုင်ငံအတွက်ကောင်းဆုံးအခွင့်အလမ်းလေးဖြစ်လာနိုင်ပါတယ်ဆက်တွေကအရွေးမှားတာကိုလူတွေကစောင့်ကြည့်ဖို့လိုပါတယ်ဒီလိုပါလာတဲ့ပလတ်စတစ်အများစုကပြန်လည်အသုံးပြုလို့တော့မရပါဘူးနောက်ပြီးဒေသကောင်စီတစ်ခုနဲ့တစ်ခုကြားစည်းမျဉ်းတွေကလည်းမတူကြပါဘူးဒီတော့စွန့်ပစ်ပစ္စည်းကနေပြန်လုပ်ထားတဲ့ထုတ်ကွန်ကကြီးတိမ်မှာနည်းနည်းပဲရှိပါသေးတယ်အခုတော့ဒါရီအားလုံးကိုပြောင်းလဲဖို့လုပ်ရတော့မှာပါကျောင်းနိုင်ငံရဲ့တားမြစ်ချက်ဟာကြီးတိမ်ကိုဒီလိုလုပ်ဖို့တွန်းအားပေးနေရလဲဖြစ်ပါတယ်ခင်ဗျာကျွန်တော်ထအောင်ပါခုတော့အားကစားသတင်းကိုရှုစားရအောင်ပါခင်ဗျာနေ့ညကစားဖို့ရှိတဲ့ Arsenal နဲ့ Chelsea ရဲ့ League Plus Semi-final ပထမကြော်ပွဲမှာ Manchester City ကပေါင်28တန်းနဲ့ဝယ်ယူဖို့ကလန့်ထားတဲ့ Arsenal ရဲ့တိုက်စစ်သူ Alexis Sanchez ကစားဖို့များပါတယ်မနေ့ညကစားခဲ့ကြတဲ့ Bristol City နဲ့ Manchester City တို့ရဲ့ပွဲမှာတော့ပွဲပြီးကနေတကိုးစီသေးဖြစ်နေခဲ့ပြီးမှ Manchester City အတွက် Sergio Aguero ကနာကျင်ချိန်မှာတကိုးသွင်းလိုက်တာကြောင့်အဲ့ဒီဂိုးနဲ့ပဲ Manchester City ကငိုးတကိုးနဲ့အနိုင်ရခဲ့ပါတယ်တန်နစ်စင်းနဲ့ဆက်ရမယ်ဆိုရင်တော့ Novak Djokovic ရဲ့ဒဏ်ရာကြောင့်နားနေရကမနေ့ကသရုပ်ပြပွဲပြန်ကစားခဲ့ရပါကမ္ဘာနံပါတ် 5 Dominic Thiem ကို 6-1 6-4 နဲ့နိုင်ခဲ့ပါတယ်အရင်ကမ္ဘာနံပါတ်1နဲ့ Australian Open မှာ6ချိန်ချန်ပီယံရခဲ့ပြီးတဲ့ Djokovic ဟာပြီးခဲ့တဲ့ July Wimbledon ပြိုင်ပွဲနောက်ပိုင်းတည်းကမကစားနိုင်ခဲ့တာပါပြီးခဲ့တဲ့တစ်ပတ်ကလည်းတထောင်စစ်နာနေတဲ့အတွက်ကြောင့် Doha ပြိုင်ပွဲကနေထွက်ခဲ့ရပေမဲ့မနေ့ကပွဲမှာတော့ဘာဒဏ်ရာအကြီးကြောင်ကိုမှမမြင်ခဲ့ရပါဘူးဂျပန်မှာတော့ဆူမိုနှစ်ပန်းသမားတွေနှစ်သစ်တကွန်ဆိုင်ပြိုင်ပွဲအတွက်ဖွင့်ပွဲမှာပါဝင်ဆင်နွှဲခဲ့ကြပါတယ်။ယိုကိုဇူနာလို့ခေါ်တဲ့မဟာချန်ပီယံကြီးတွေဟာတိုကျိုမြို့တော်ကမေဂျီဖျားချမှာကျင်းပတဲ့အခမ်းအနားမှာပါဝင်ဆင်နွှဲခဲ့ကြတာပါ။ပရိသတ်တွေလည်းယာနဲ့ချီးပြီးတော့ဒီဖွင့်ပွဲကိုလာကြည့်ခဲ့ကြပါတယ်။ခုလာမယ့်သတင်းပတ်ကုတ်ပိုင်းမှာစတင်မယ့်ပြိုင်ပွဲတွေဘေးကင်းလုံခြုံပြီးအောင်မြင်မှုရဖို့အတွက်ရည်ရွယ်ပြီးအခုလိုကျင်းပကြတာဖြစ်ပါတယ်။ BMW ကားကုမ္ပဏီနဲ့ Apple နည်းပညာကုမ္ပဏီကဝန်ထမ်းဟောင်းတွေကကားပုံစံသစ်တစ်မျိုးကို American ပြည်သူ Las Vegas မှာကျင်းပတဲ့ Electronic ပြပွဲမှာပြသလိုက်ပါတယ်။အဲဒီကားကို Biden လို့ခေါ်ပြီးလက်နဲ့ထိတို့ပြီးထိန်းချုပ်လို့ရတယ်လို့ဆိုပါတယ်။ကွန်မတီကပြောပြပါပါ။ဒါတော့ခေတ်ရှိပြေး Biden လျှက်စစ်ကားကိုပထမဆုံးတွေ့ရတာပါ။ Bikes on Wheels ဘေးနေပေါ်က Bikes လို့လည်းအဓိပ္ပာယ်ရပါတယ်။ဒီကားကို BMW နဲ့ Apple မှာလုပ်ခဲ့မှုတဲ့ engineer တွေကဖန်တီးထားတာပါ။ကားမှာအလိုလျောက်မောင်းနှင်နိုင်တဲ့စက်တွေကိုလည်းအပြည့်အစုံတပ်ထားပါတယ် The vision behind Biden Biden ရဲ့ရည်ရွယ်ချက်ကတော့ကမ္ဘာဈေးကွက်ထက်ကိုပထမဆုံးတကယ့် smart car နဲ့မိတ်ဆက်ပေးဖို့ပဲဖြစ်ပါတယ်ကားရဲ့မှာတော့ driver တွေနဲ့ခီးတယ်တွေဟာဒီပုံဖော်ဖန်သားပြင်ကြီးကတဆင့်ဆက်သွယ်မှုတွေပြုလုပ်နိုင်ကြပါတယ် What we want to do is try to ကျွန်တော်တို့ကကားထဲနဲ့ကားပြင်မှာရှိနေသူတွေချင်းချင်းအတွေ့အကြုံတွေဖလှယ်နိုင်စေချင်တာပါဒီထဲမှာထိတို့မိုံနဲ့ထိန်းချုပ်နိုင်မယ်now အတန်နဲ့ပြီးရင်လက်လှုပ်ရှားပုံနဲ့ထိမ့်ချုံနိုင်မှာပါဒီလောက်လှုပ်ရှားရည်တိတ်ဆုံလွန်းနေရင်အာယုံနောက်မသွားနိုင်ဘူးလားဆိုတာကိုတော့ကုမ္ပဏီဘက်ကလက်မခံပါဘူး the key is about customization when you are in drive mode ကိုလိုတလိုတတ်မှတ်ထားလို့ရပါတယ်မောင်းနေနေတဲ့အချိန်ဆိုဗီဒီယိုကြည့်တာတို့ဘာလို့လှုပ်လို့မရတော့ဘူးပေါ့ဗျာကျွန်တော်တို့လှုပ်ပေးချင်တာကလိုလောက်မောင်းနေတဲ့ကားပေါ်မှာရင်မောင်းရောခီးတယ်တည်းရောတခြားလှုပ်ရှားရှိကြတယ်လုံနေနိုင်အောင် have the ability to interact ဒီကားပြင်မှာမောင်းတာတွေ့ရင် social media တွေပေါ်မှာမျှဝေမှုတွေလုံမှာကိုဆိုရင်လို့ company ကတော့အစမ်းမောင်းကျင်သူတွေကိုသူတို့ company ဝင်းထဲမှာပဲမောင်းဖို့အစီအစဉ်ထားပါတယ်ဒီကားတွေကိုလာမယ့်2019မှာထုတ်လုပ်သွားဖို့အစီအစဉ်ထားပြီးဈေးွက်တင်ရောက်တဲ့အခါမှာတော့ဒဇင်းကိုဒေါ်လာ4000ကျွဲလောက်ရှိမှာဖြစ်ပါတယ်ကျွန်တော်မင်းထက်ပါခုလို VC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြအတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျာ BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာရွှင်လာပါစေ